မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ဟာအာနာယအလုံတမားပါတီရဲ့စည်းမြင့်တွေကိုတင်းကျပ်ခဲ့ပြီးဩဇာကြီးမားတဲ့ပေါ်လစ်ဗျူရိုအဖွဲ့ဝင်တွေကိုလည်းရွေးချယ်ခန့်အပ်ခဲ့တယ်လို့နိုင်ငံပိုင် KTN နေသတင်းဌာနကဆွန်းဆက်ကိုရက်ကဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားအလုံတမားပါတီဗဟုကော်မတီဟာ၄ရက်မြောက်နေ့နောက်ဆုံးနေ့အဖြစ်ညနာဆောင်ကြီးအစည်းအဝေးမှာခေါင်းဆောင်ကင်ဂျုံအန်ကအခုလိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ အဲ့ဒီအစည်းအဝေးအတွင်းဗဟိုကောင်ဆောင်မှုရန်တရအတော့စီယုံရင်းတဲ့သဘောတရားရေးရာကိ ंसा ရက်တွေကိုလည်းပြန်လည်တုံ့သက်ခဲ့တယ်လို့သိရပါဗျ။လူနေမှုပုံစံမှာကြီးမားတဲ့ပြဿနာတွေရှိနေတယ်လို့ကင်ဂျုံအန်ရဲ့ဝေဖန်ထောက်ပြခြင်းကိုခံခဲ့ရတဲ့ထိပ်ပိုင်းပါတီဝင်တချို့ကတော့မျော်လင့်ခံထားရတယ်လို့ဖြစ်မလာတဲ့အတော့နောင်နာရမိကြောင်းထုတ်ဖော်ပြောကြားခဲ့တယ်လို့သိရပါဗျ။ဗဟိုကော်မတီရဲ့ဥစားကြီးမားတဲ့ပေါ်လစ်ဘျူရိုဟာ ပြည်ထောင်လွတ်တော်အငြင်းပွားပါတီကော်မတီဒုတိယဥက္ကဋ္ဌထေဟွန်ချိုကိုအဖွဲ့ဝင်တစ်အဖြစ်တင်မြှောက်ခဲ့တယ်လို့ပါတီရဲ့ဗဟိုစည်းရုံးရေးကော်မရှင်တာဝန်ရှိသူတဦးဖြစ်တဲ့ဦးစန်းချိုကလည်းအလဲကျအဖွဲ့ဝင်အဖြစ်တင်မြှောက်ခဲ့တယ်လို့ KCN ကဆိုပါတယ်။အာနာယအလုသမားပါတီရဲ့အစည်းအဝေးကောတော့ဇွန်29ရက်နေ့ကစတင်ကျင်းပခဲ့တာဖြစ်ပါတယ်။ အရင်နေ့တွေကကျင်းပခဲ့တဲ့စည်းဝေးတွေမှာတော့ကောင်းဆောင်ကင်းကျောင်းအန်ကကိုရိုနာဗိုင်းရပ်စ်ကရောဂါနဲ့ပြီးခဲ့တဲ့နှစ်ကတိုင်ဖုန်မုန်တိုင်းဝင်ရောက်မှုတွေကြောင့်စားနိယေခါအကျက်အတဲကိုကုန်တွေဖြစ်ရှင်းနိုင်မဲ့စီအမ်အန်နေလှုပ်ဆောင်သွားဖို့နဲ့အမေရိကန်နဲ့အပြန်လယ်ဆွေးနွေးဖို့အတွက်ရောထိတ်တိုက်ရင်ဆိုင်ဖို့ကိုပါပြင်ဆင်ထားဖို့တိုက်တွန်းခဲ့တယ်လို့သိရပါဗျ။